မင်္ဂလာမနက်ခင်းပါရှင်နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုစည်းကမ္ဘာမှာ2022ခုနှစ်ဖေဖော်ဝါရီလ28ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့မနက်6နာရီခွဲအချိန်တိုက်ရိုက်ရရှိခဲ့တဲ့အနေဆုံးပူချိန်များမှာနေပြည်တော်မှာ15ဒီဂရီဆယ်စီယံ59ဒီဂရီဖာရင်ဟိုင်းရန်ကုန်မြို့မှာ20ဒီဂရီဆယ်စီယံ68ဒီဂရီဖာရင်ဟိုင်းနဲ့မန္တလေးမြို့မှာ16ဒီဂရီဆယ်စီယံ68ဒီဂရီဖာရင်ဟိုင်းတို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြောင့်မှဖမ်းယူရရှိတဲ့ပုံအရာမင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှတိမ်ကင်းဆင်နေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှတိမ်သက်သက်မှတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့အောက်ပိုင်းဒေသတွေမှာတိမ်တင်တင်ဖြစ်တော်နေပြီးကျန်ဒေသတွေမှာတိမ်ကင်းဆင်သလားရှိနေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အော်အခြေအနေကတော့မင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာအများအပြားတာယာနေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတိမ်သက်သက်မှာတိမ်ထူထပ်နေပါတယ်မြမပင်လယ်ပြင်မှာလိုင်းရင်းနှင်းငယ်မှာအသင်တင်ရှိပါမယ်လိုင်းမြင်မှာမြမကမ်းဝဲတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပေမှာ9ပေကမ်းရှိနိုင်ပါတယ်ဒီကနေ့ညနေအထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ဆောင်ရွာပြီးချင်းပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော့ကစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနေပြည်တော်မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာအများအပြားတာယာပါမယ်။နေပြည်တော်နဲ့ဤတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားတာယာပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယံ69ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ဆောင်ရွာနိုင်ပါတယ်။အမြင့်ဆုံးပူချိန်မှာလည်း36ဒီဂရီဆယ်စီယံ69ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားတာယာပါမယ်။အမြင့်ဆုံးပူချိန်မှာ34ဒီဂရီဆယ်စီယံ63ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့တနင်္သာရိုင်တိုင်းဒေသကြီးမှာနေရာကွက်ကြားမိုးဆက်လက်တစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြအကျမ်းမှာချမ်းသာကြပါစေရှင်။